တိုက်ခိုက်တဲ့လေညင်းနဲ့တူသေဆောင်လာတဲ့ရင်နှက်လေးတစ်ခုနှလုံးသားလေးတဲ့ထိုးဖောင်းဝင်လာတဲ့ကိုမနေနိုင်အောင်ဒီဆွဲအားလက်ချလိုက်တော့သူ့အပြုံးကလေးတွေရင်ွယ်တစ်ခုလုံးတုံးလုံးသွား